Hello อารมณ์ไม่เป็นไรวะสิ Beauty by Nian Cosmetic ชื่อ channel นี้ก็นี่จะเลยจุดไล่ไปทีนี้ก็รอฮุกคุกกี้ซุปนี้กู review รีบไปตัวมาเลยฮุกคุกกี้ซุปก็นี่ถ้าตู้เนี่ยแพ็คเกจของอะยังชินเนี่ยบ่เนาะဒီဥစ္စာလေးဒါတော့ဒါဒီ plastic အိမ်နဲ့ပေါ့နော်သူဟိုးပထမတော့ဆိုလို့ရှိရင်စက်ကူ box လေးနဲ့လာရဲအာနမူနာပြမယ်ဆိုရင်ဒီလိုမျိုးလေးအာဒီလိုစက်ကူ box လေးနဲ့အရင်ကလာရဲအခုကတော့ဒီမှာဒီလိုပုံစံလေးနဲ့လာရဲပေါ့နော်အရန်ကိုကြိုက်သွားပါလေဒီဥစ္စာလေးကိုလေအဲဒီမှာဒီလိုပုံစံလေးပေါ့နော်သူကလည်းဒီလိုပုံစံလေးလာပါလေလို့မှရှုံမွားနေရတယ်ဒီကောင်းနေရစားလေးအဲဒီဥစ္စာလေးဒါလေးကိုအဲဘယ်နဲ့တုံးတုံးပြီးပြီလဲဆိုရင်တော့ဒီတုံးမကုန်သေးဘူးဒီတုံးမကုန်သေးပြီမဲ့လေသူ့ရဲ့ရလက်ကလေးတကယ်ကိုဝိုးကနေပဲကွာဒီလားအဲ့ဒါအကြောင်းတတော်မကုန်လို့ရလက်ကြီးတအားကောင်းတော့လို့ review လေးလာပေးတာပါလို့နော်အဲဒီမှာဒီဥစ္စာလေးကိုတစ်ချက်ကြည့်မယ်သူကဟုတ်ကိုကြီးပြည်မကြီးเนาะ horse နဲ့กว่าတကယ်ဟိုမြင်းအာ no နဲ့လောက်ထားဒီကောင်နေအကုန်လုံးဒီဟိုကိုကြီးအာ lotion ကိုပြီးရင် serum ပေါ့เนาะ serum ထားရဒီကဒီကောင်လေးဆိုလို့ရှင်လေလေလက်ဖက်မိုးခြေဖမိုးလေးနေနုဖက်ဥအပ်ဖြူဖွေးအဲအဲ့လိုဖြစ်စီกว่าသူကလေအာဒီမှာအဟော့စမင်းနဲ့လောက်ထားရပြီးရခါမှာသူက hand foot massage ဆိုတဲ့ hand နဲ့ foot ဆိုပေမဲ့လေတကူလုံးသုံးတယ်ဒီလားကိုကနေကိုရောလေတကူလုံးသုံးတယ်အရန်တိုက်လုံးလို့ဒါသူ့ရဲ့ဒီအာနိသင်ပေါ့နော်သူကဒီ hand နဲ့ foot တွေခြေထောက်လေးတွေအဲလက်လေးတွေခြေထောက်လေးတွေကိုသူက repair လုပ်ပေးတယ်ပြီး improve peeling ဆိုတာက peeling လုပ်တဲ့သဘောမျိုးလေးပဲသူက peeling အပြော့စားလို့ပြောခြင်းပြောရင်တော့ပို့ပြီးတော့မှန်တယ်ကွာအဲတခြားဒီ skin မှာအဲ other problem ဆိုတာအနာရွရှိနေလားဖက်နှက်သေးကျိုးရလေးရှိနေလားအဲအမဲအဲ့အဆက်အပြောက်လေးတွေရှိနေလားပေါ့နော်အဲ့လိုလေးတွေပါအဆင်ပြေရပြီးတော့သူက whitening soap ဆိုတော့ကွာအသားကိုဖြူဝင်းစေရစပြားလေးပေါ့နော်သူကအဲ80 gram ပါရဲ made in thailand thai made လေးပါလို့နော်သူကကြာဒီဥစားလေးပါ okay ဒါဆိုရင်ဒီအနောက်ကပစ္စည်းလေးတွေရဲ့ဒီ ingredient ဘာညာကိုဆက်ပြီးတော့ပြပြပေးမယ်ပြီးရင်အာသုံးပြပေးမယ်သူကဘယ်လောက်ထိအောင်မအမြုပ်ထွက်အားကောင်းလဲဆိုတဲ့ဥစားလေးလေအဲဒီမှာဆိုတော့ how to use ပေါ့နော်ဘယ်လိုသုံးရမလဲဆိုရင်သူကဒီခန္ဓာကိုယ်တစ်ခုလုံးကိုကွာအဲတိတိကျကျပြောမယ်ဆိုရင်ဆက်ပြတိုက်တယ်လို့ပဲကွာဘာမှမဟုတ်ဘူးเนาะအဲ့မှာဆိုသူ့ရဲ့ ingredients တွေကအများကြီးပဲအဲ့ထဲမှာတကယ် main ပါတာဆိုရင် mint extra ဆိုဆော့ဆော့ hot hot smell လေးအဲ့ဒါလေးပါတယ်ပြီး vitamin C ပါတော့အသားရည်ကိုက brightening ဖြစ်စေရပြီး collagen ပါတယ်ဆိုတော့အသားရည်တင်းရင်းစုပြေစေတယ်ဒီမှာ FR beauty တွေ့လား FR beauty ကလေအဲ့လိုအမာရွတ်လေးတွေအမဲဆက်လေးအဆက်အပြောက်လေးတက်တာစီဒါ glycerin ဘာညာတာကပေါ့เนาะအနောက်ကတော့ဆက်မဖက်တော့ဘူးသူ့အားလည်းသူပါကြရပေါ့เนาะဒီဟာလေးတွေက main ပါတာဒါလေးပါတယ်ဆိုတော့ဟာ skin အတွက်ဘယ်လောက်ထိကောင်းမွန်လဲပေါ့နော် skin ကို bright ဖြစ်စေပြီးရင်သူ့ရဲ့ daily တစ်ချက်ကြည့်မယ် expire က2028လပိုင်းတိတ်အဲ2028လပိုင်း17ရက်နေ့ကထုတ်ထားတာပေါ့နော်ဒီဥစ္စာလေးဒါ new packaging လေးပါလို့ okay ဒါဆိုလို့ရှိရင်သူ့ရဲ့အပြုတ်ထွက်အားလေးကိုတစ်ချက်ကြည့်ကြည့်မယ်နော်အဲခွဲရမလို့ဒါသူ့ရဲ့အပြုတ်ထွက်အားလေးကိုကြည့်ကြည့်မယ် like ခဲ့ပါဦးလို့ဒီမှာနော်ဒီစုပ်လေးလည်းရှိကွာဒီစက်ပြာလေးတွေကလေနည်းနည်းလေးပူပြင်းတယ်ဒီကောင်လေးကကြောက်ပြော့ပြော့လေးနဲ့ဟိုအယံမိုက်တယ်ကွာဒီလားနော်အဲဒါလေးဩသူ့ကိုလှုပ်ပြီးလို့ရှိရင်သူ့ကိုတိုက်ပြီးွားရင်ကွာဒီလိုသူ့ရဲ့လိုရှင်လိမ့်လဲရရဲဒါမှမဟုတ်လို့ရှိရင်ဒီလိုမျိုးတခြားလိုရှင်လေးလိမ့်လဲရရဲပြီးရင်ဒီအောက်ကလေဒီလိုလိုရှင်လေးလိမ့်ထားလဲရရဲကွာနေရင်းမဲ့ဆိုရင်တော့ SPF မပါဘူးဆိုရင်တော့ကွာဒီလောက်လေးပေါ့နော်ဒီကောင်လေးဆို SPF တအားမများဘူးကွာအဲ့လို SPF ပါရဲဟာလေးကိုနေရင်းမဲ့ဆိုလိမ့်ပြီးညာဘက်ဆိုရင်တော့ moisture ဖြည့်ပြီးတော့လိမ့်ပိုကောင်းတယ်ကွာညာဘက်မှာ SPF ပါတာလိမ့်ရင်တချို့ skin တွေကလေညစ်သွားတတ်တယ်အသားလေးအဲ့ဒါကြောင့်ညာဘက်မှာ SPF ပါတဲ့ဥစ္စာကိုတိတ်မလိမ့်ခိုင်းတာပေါ့နော်ညာဘက်မှာ SPF ပါတာလိမ့်ရင်ဘာမှမထူးွားဘူးကွာလာတချို့ဆိုရင်ကညစ်သွားတတ်တယ်အဲ့ဒါကြောင့်ညာဘက်ဆိုရင်တော့ SPF ပါတာရှောင်ပြီးပေါ့နော် SPF ပါဒီကောင်လေးဆိုအရင်မိုက်တော့ glutar လေးပါလေ okay ဒါဆိုလို့ရှိရင်တော့ဟိုကူကီဆုံလေးကိုသွားပြီးတော့ကြည့်ကြည့်မယ်နော်ဘယ်လောက်ထိအပြုတ်ထွက်အားကောင်းမွန်လဲဆိုတာလေးကိုလေလိုက်ခဲ့ပါဟိုကူကီဆုံလေးကိုလေဒီလိုလေးထည့်ထားတယ်ဒီမှာစက်ပြာကဘယ်လောက်ထိသုံးပြီးွားရည်လဲဆိုရင်ဒီမှာဒါလောက်ပဲကျန်တော့ရေပေါ့နော်80 gram ဒီတသေးလေးပဲကျန်မှာတော့လေလို့ okay ဒါဆိုရင်အရင်ဦးဆုံးအနေနဲ့ရေချိုးတယ်ဆိုရင်လဲကွာတည်ရမလားအဲ့လိုမျိုးရေချိုးလိုက်ပေါ့နော်ရေစွတ်လိုက်ပြောလား okay ဒီမှာဒီနှစ်ဖက်ကိုရှင်းတယ်နော်ဒီဘက်ချမ်းကိုလုံမယ်ဒီမှာရေစွတ်လိုက်မယ်ပေါ့နော်ဒီငါးလေးမျိုးရေသေးချာလေးစွတ်လိုက်ပါမယ်ရေသေးချာလေးစွတ်လိုက်မယ်နော် okay ဒီမှာရေစွတ်ပြီးသွားပြီရေစွပြီးရခါမှာဆိုရင်တော့ဘလောက်ထိတောင်အမြုပ်ထွက်အားကောင်းလဲဆိုတာကြာသူ့ရဲ့အနံတစ်ချက်ယူကြည့်မယ်နော်သူ့ရဲ့အနံကလေဟိုဟိုကိုကီခရီဖူခရီလိမ့်ဘူးတဲ့သူတွေလိုရှင်းလိမ့်ဘူးရဲ့လို့ဆိုရင်တည်တယ်ကွာအဲသူ့ရဲ့ရနံ့လေးရဲ့အဲ့လို horse meat ရနံ့လေးထွက်တယ်ကွာဒီမှာဒီလိုလေးပါနော် okay လိုလေးထည့်လိုက်ပြီနော်
ทีบาฮอสมินเนลทราซอเนเน่เลอยู่ได้จังเนาะอเหมี่ยวทราบลาวที่กาวเลยสว่าตะเช็ดชูมั้ยนี่มาจิอเหมี่ยวดิเนาะเนเน่เลไปอยู่ได้จังเนาะโอเคดาซอเล่มั้ยตัวปีลิ้นอานีตินนี่บายายกว่าดิล่ะดีฮาวเลลงว่าต้มแย่ป่อเนาะต้มแย่แล้วซะไตไตไล่ตาดิลงว่าตลอดอยู่สกินตรงนี้ตัดลาราตุยอ่ะเอนาวป้ายจ้ะรออตา65ซูลูซูพี่รอตะแยชาตะขาเว้ไตเดบ่เนาะตะแยชาตะขาไตไปไอ้ตะแยชาสู่ชาเยมาบาไตเลยสรอะลีกว่าปะไปเมบ่เนาะดิองค์สาลีนี่ไดไตเลยยายนี่ไดกูอ่ะลีสกินเนเน่ดรายဖြစ်တဲ့တဲ့ဆိုရင်นี่ไดไม่ไตเลยยายบ่เนาะဒီညမှာဟိုជីတွန်းကျင်လဲတုံးပေါ့ကွယ်အဲ့အဲ့လိုလေးလေဘ่เนาะโอเคပါမာတာတောင်စီလေးဒီအဲ့အဲ့လိုလေးလို့ဘ่เนาะတော်တော်မိုင်လုံးလို့ကွာ तू อ่ะလေပိုလေအမြုပ်ထွက်လေပိုလေအမြုပ်ထွက်လေအမြုပ်ကရှယ်ထွက်နော်โอเคဒီလောက်လုပ်ပြီးလို့ရှင်ရေးသေးချလိုက်ပြီနော်ပိုလေထွက်လေနော်အမလီဘာဖတ်တလိုက်မမင်းနဲ့အမြုပ်ကြီးရတော့အမြုပ်ထွက်အာကြီးရတော့ရှယ်ကြီးပါရှယ်ကြီးပါပေါ့နော်အမြုပ်ရှယ်ထွက်ပါလေရှင်โอเคဓာပြပါရနော်စကင်လေးကိုကြီးလိုက်ကြီးဝင်းလာဒီဘက်ကမတိုက်ရသေးဘူးဒီဘက်ကတိုက်ပြပါတက်လာဝင်းလာတာတွက်လာဝင်းလာတာတကယ်ဝင်းလာတာအဲဒါတော့ဒီဝင်းလာရပါဘောနော်တွေ့ပြီးပါရင်နော်โอเคဒါဆိုရင်ဒီဘက်ချမ်းလေးပါလုံးလိုက်မယ်ဘောနော်ဒီဘက်ချမ်းလေးပါလုံးမယ်ဒီဘက်ချမ်းလုံးရင်းနဲ့ဗာပြောရင်ကောင်းမလဲဆိုရင်တော့ဗာပြောရမလဲဗာပြောရမလဲဆိုရင်တော့ဒီကောင်လေးအကြောင်းပြောမယ်ဘောနော်ဒီကောင်လေးအကြောင်းပဲဆက်ပြောပါမယ်အမအမြုပ်တွေကိုရှယ်ထွက်တယ်ကွာအမြုပ်တွေအမြုပ်တွေကိုရှယ်ထွက်တယ်ဘောနော်အဲဒါလေးကိုအခုလောလောဆယ်ရတော့နှစ်ရက်ချားတစ်ခါသုံးရက်ချားတစ်ခါတော့တိုက်တယ်ဟိုးဆက်ဆက်သုံးရက်တော့သုံးရက်ဆက်ဆက်လောက်တိုက်လိုက်တာလေတော်တော်ကြီးကိုတိတိတတားဝင်လာတာကွာအသားကြီးဝင်လာလာတာဒီဟာလေးပုံမှန်တိုက်ပြီးတော်တော်အဆင်ပြေဒါပေမဲ့ तू ကနည်းနည်းနှူးညံ့လုံးနေဆိုတော့ကွာ body squat တော့တစ်ပတ်တစ်ခါတိုက်ပြီးနော်အဲဆိုရင်ဒီဆက်ပြားလေးကိုကိုကတကယ်လို့အရန် drive ဖြစ်တတ်ဘူးဆိုရင်နေ့တိုင်းသုံးလို့ရတယ်ဒါမှမဟုတ်ကွာနည်းနည်း drive ဖြစ်တတ်တယ်ဆိုရင်တရချားတစ်ခါသုံးပြီးပြီးရင် body squat ဒီဟာကိုကွာအဲ့လိုတရချားတစ်ခါတိုက်တယ်ဆိုလို့ရှိရင်အာ body squat ကိုတစ်ပတ်တစ်ခါလောက်တိုက်ပြီး body squat ကိုတစ်ပတ်နှစ်ခါတိုက်နေတော့ပေါ့ကွာအဲ့လိုနည်းနည်းနဲ့လုပ်သေးပါလို့ဒါလေးဆိုအရန်အဆင်ပြေတယ်ပြရမယ်နော်ပြရမယ်အခုကညာဘက်ဆိုတော့လုံးဝဘူးမီမပါတဲ့ကွာ SPF မပါတဲ့အာလိုရှင်လေးလိမ့်ထားမယ်ပေါ့နော်ဒီလိုရှိပါလေဒီမှာပြရမယ်လုံးဝကြည်လင်ဝင်ပါလားတိလားတော်တော်မိုက်ပါလေကိုဟေးတော်တော်မိုက်ပါလေလုံးဝလေအရင်တော့တကယ်လေမမင်းညင်ညစ်ကလေးကနေလေသူ့ကြောင့်လေနည်းနည်းလေးဝင်းလာတာအသားရည်လေးဒီမှာဒီအနည်းဆက်ပြပြမယ်နော်အနည်းဆက်တက်လားဝင်းလာတာအသားလေးရည်တော်တော်ကောင်းတယ်တော်တော်ကောင်းတယ်တော်လေးကိုမိုက်တယ်ကွာဒီဟိုကူကီစုပ်လေးရလीအနံလေးအားဖြင့်ဆိုလို့ရှင်လေကွာ तू อ่ะမွေးတာမဟုတ်ဘဲနဲ့ဘယ်လိုပြောရမလဲနည်းတမျိုးစေးနံလေးလိုပုံစံလေးပေါ့เนาะအဲဒီဟာလေးကတည်းကဒါဗာဆလီသူ့ကိုကြတော့အာတရချားတစ်ခါပေါ့เนาะဒီဆက်ပြားကိုတိုက်တဲ့နေဆိုသူ့ကိုမတိုက်ဘူးသူ့ကိုတိုက်တဲ့နေဆိုဆက်ပြားမတိုက်ဘူးအလှဲကြလေးတိုက်ပြရပေါ့เนาะပြီးလို့ရှိရင် squat squat ဆိုရင်ဒီဟာလေးတုံးနေဒီ sugar glutas squatဒီဥစားလေးဒါ sugar glutas squat ဒီဥစားလေးတုံးနေရေပေါ့နော်โอเคဒါဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်တော့မယ်ပေါ့နော်ဒီမှာလောကဝင်းလက်လာတာတက်လာဝင်းလက်လာတာဝင်းလက်လာစကင်ဘူးကြီးအနီးကကိုကြီးတယ်ခွာအနီးကကိုကြီးရတက်လာတက်လာတက်လာအနီးကအနီးကတက်လာဟမ်အရမ်းမိုက်တယ်အရမ်းမိုက်တယ်ပြီးရင်တော့လူရှင်းလေးတီချာပြန်လိမ့်ပြီပေါ့နော်โอเคဒါဆိုလို့ရှိရင်တော့အာဒီဟိုကူကီစုပ်လေးကိုပေါ့နော်ဟိုတကယ်လို့မတော့ရသေးဘူးဆိုလို့ရှိရင်တော့တုံးကိုတုံးကြီးတင်ပါတယ်လို့လောကွာအမ်တီယူကရိုးဆက်ပြားကြီးပဲတိုက်တာကြိုက်တယ်ဆိုရင်တော့မှကွာဒီဆက်ပြားလေးတုံးလောက်ပဲဝယ်လုံးကြည့်တုံးလောက်သုံးကြည့်ပြီးလို့ဒီ reference ကြီးကိုတီသွားလိုက်တော့အရန်အရန်အရန်ကိုမိုက်လို့မာရဲလို့ဒီလိုလေးတိတ်တာပေါ့နော်ဆက်ပြားဒါကလေဥစား squat ဒီဒီကောင်လေးလက်ကောင်နဲ့စုံစံ glory က squat လေးပါဒီကောင်လေးဆိုလက်ကောင်ဒါလေးကတော့ကုံသွားပြီပေါ့နော်ကုံသွားတော့ဘူးလေးတဲ့ကိုဒီဥစားလေးထဲထားတာပါလို့မိုက်တယ်ကွာဒီဟာသုံးပြီးမှနော် skin တုံးတိတိတတတက်လာတာတိလာအဟာတော့ဒီမှာတိတိတတတက်လာအဲ့ဒါကြောင့်ဒီဆက်ပြားကိုကဒါကုံရင်လည်းထပ်သုံးပါပဲဒီဆက်ပြားကြီးတော့အရင်အရင်ကြိုက်လုံးနေတာကွာအဲ့ဆိုရင်တော့ဒီဗီဒီယိုလေးကိုအခုလိုမျိုးအခုချိန်လေးဆုံးကြည့်ပြီးတော့ကျေးဇူးများကြီးတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုလေးနဲ့ပြန်လာခဲ့ပါမယ်တကယ်လို့မရှင်းတာလေးရှိရင်ပဲဖြစ်ဖြစ်ထပ်ပြီးသိချင်တာလေးရှိရင်ပဲဖြစ်ဖြစ်အာ comment box မှာချန်ခဲ့လို့ရပါတယ်လို့နော်ရေလေးတုံးမယ်တုံးပြီးထားနဲ့လိုရှင်းလေးလိုက်မှာမယ်အော်လိုရှင်းကဒါလေးလိမ့်မယ်နော်လိုရှင်းလိမ့်တာတော့မပြတော့အရင်ကြာနေမှာဆိုလို့လိုရှင်းကဒီဥစားလေးလိမ့်မှာမယ်လို့ကုံတော့မယ်တော့ကြည့်ဒီလိုပဲရှိရယ်ကုန်းတော့မယ်ကုန်းတော့မယ်ကုန်းတော့မယ်เนาะအာဒီ body lotion လေးနေเนาะအသေးစိတ်တော့ review TV ပါဒီလိုမကြည့်ရသေးဘူးဆိုရင်တက်ပြီးတော့ကြည့်ကြည့်ပေးပါ